အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ Super Sunday မှာတော့ဘောလုံးပြိုင်သက်တွေအတွက်ဒါစိတ်ဝင်စားစရာပွဲကြီးပွဲကောင်းတွေရှိပါတယ်။အိုက်ထဲကတော့ Manchester Derby ရှိပါတယ် Manchester City နဲ့ Manchester United ရဲ့ Derby ကို UK Sunday နေ့လည် 2 နာရီ မှာ ကံမယ် မြန်မာ Sunday ဒါ ည 9 နာရီ ခွဲ မှာ ကံမှာ ပေါ့လေ ဒါ City က လက်ရှိမှာ 18 မှတ် ရထားတယ် ဒါတပွဲရောနဲ့ Arsenal နောက်မှာ ဒုတိယ နေရာမှာ ရှိပြီး United ကတော့ ပွဲတပွဲရော ကစားထားတာ ပေါ့လေ ဒါဒီနှစ်သင်းကြားမှာ အစင်လာရ City က ဒါ သူတို့ရဲ့ အိမ်ကွေးမှာတော့ ဒါပြီးခဲ့တဲ့နှစ်က နိုင်ထားပြီနဲ့ အရှိ 2 နှစ်တုန်းကတော့ သူတို့ struggle ဖြစ်တာတဲ့ တော့ လက်ရှိချိန်နေရ City က Premier League မှာ clearly favorite ဖြစ်နေပြီ ဒါ Liverpool ခြေချော်တာတွေက City တို့က အမပေး Champions ကို တော်တော်လေး အခြေအနေ ကောင်းတယ် လို့ တော်တော်များ သုံးသပ်ကြတယ် ဒါပေမဲ့ Guardiola အနေနဲ့ Erik ten Hag နဲ့ ထိတိုက်ပွဲကို သူ အသာစီးရဖို့ လိုအပ်သလို ထာခါကလည်းဒါသူ့အနေနဲ့ဒါဆွမ်းကောင်းပြဖို့လိုအပ်တယ်။ဘာကြောင့်လဲဆိုတော့ Manchester United ရဲ့နီးပြားတစ်တီအားလုံးပေါ့လေ Mourinho အစားလို့ David Moyes တို့ David Moyes အပါဝဲ Mourinho David Moyes ပြီး Luis Vaha Solskjaer အားလုံးဟာ ပထမဆုံးစကန်တဲ့ Manchester Derby မှာ တယောက်မှမနိုင်ဘူး အကုန်ရှုံးကြီးပဲ Derby မှာ ဆိုတော့ဒါ United အတွက်တကယ်ကိုအဆန်းသက်ခံပဲပွဲပါ ဒီပွဲမှာ Anthony Martial Marcus Rashford ဒီဖြစ်တဲ့အတွက်ကြောင့်ပါဖို့အခွင့်အရေးများလို့ဆိုတာပြီးတော့ Cristiano Ronaldo ကတော့အရန်နဲ့ပဲပွဲထွက်နိုင်တယ် Man City မှာတော့ John Stones က 50-50 ပေါ့လေဒီပွဲကအခြေအနေအရကြည့်နေတယ် ဆိုတော့ City ကဒါဒီနေ့ပွဲနိုင်ပွဲရရင် Arsenal တမတ်ပဲကွာမယ် United ကနိုင်ပွဲရရင်အပေါ်အသင်းအနေနဲ့အမှတ်ကွာဟမှုကိုကျင်းပြောင်းနိုင်မယ် ဒါတကယ်ကိုအကျိတ် နဲ့ရှိမယ် Manchester Derby ဖြစ်တယ် အဲ့ပွဲကတော့ဒါ 2-2 နှစ်နာရီပေါ့လေ နောက်တစ်ချိန်ထဲမှာ Leeds United နဲ့ Aston Villa ပွဲရှိတယ် Leeds ကလည်းဒါ Jesse Marsh အသေးကအမှတ်လိုနေလို့ Villa ကလည်းတော်တော်လေးဆူဆူပြက်ပြက်ပြချီညံ့တယ် ဒါ La Liga ဘက်မှာတော့ Real Madrid က Osasuna နဲ့ကန်ရဖို့ရှိပြီးတော့ ဒါ Real Madrid အနေနဲ့ ဒါ Barcelona ရဲ့မနေ့ကနိုင်ပွဲကြောင့် ဒါ La Liga မှာဥဆောင်သွားတာကိုပြန်ပြီး response လုပ်ဖို့လိုသလို ဒါ Real Madrid အသင်းရဲ့အိမ်ကွေးပွဲပေါ့လေ ပြီးတော့မှ City ဘက်မှာတော့ Lazio ပွဲရှိတယ် ဒါ Spezia အသင်းနဲ့ရှိတယ် ပြီးတော့ ဇာထိတ်မှာပူရဲဥဆောင်ဖို့အခွင့်အရေးရှိနေတဲ့ဇာထိတ်နာမှာရှိနေတဲ့ Atlanta က အိမ်ကွေးမှာ Fiorentina နဲ့ကံမယ် နောက် Juventus က Bologna နဲ့ကံရဖို့ရှိပြီးတော့ ဒါဒီပွဲကြီးပွဲကောင်းတွေလည်းရှိတယ် ဒါ ဒီ Bundesliga ကတော့အဲ့လောက်ကြီးမဟုတ်ဘူးဗျ Hoffenheim တို့ Schalke တို့ပွဲတွေရှိပေမဲ့ ပြင်သစ်ဘက်မှာတော့ Olympic Marseille အသင်းကဒါဟိုတနေ့ကကံသွားတော့ Paris Saint-Germain တွေကတော့ဒါအပတ်မကွာဘူးပေါ့လေ ဆိုတော့ကျွန်တော်တို့ Super Sunday မှာပွဲကြီးပွဲကောင်းတွေရှိတဲ့အထက်မှာ Manchester City ကတော့စိတ်ဝင်စားစရာကောင်းပြီးတော့ Real Madrid က Osasuna တစ်ချိန်ထဲမှာ Lazio တို့ဘာလို့ဆိုဒီတစ်ပတ်က Europa Champions League နဲ့ Europa League တွေရှိတဲ့ကြောင့်ပွဲစဉ်တွေတော်တော်များများကိုစနေနေ့မှာကံသွားကြတယ် ဒါပေမဲ့ Manchester United ကတော့ ဒါ Europa League ပွဲသွားကံဖို့ရှိပြီးတော့ City က Champions League ပွဲကံဖို့ရှိတယ် ဒီနှစ်သင်းရဲ့ထိတ်တိုက်ပွဲပေါ့လေ ဒါ ပြည့်တက်တယ်ဘယ်လိုမြင်ကြလဲ United အနေနဲ့ ဒါ City ကိုအဝေးကွက်မှာဒုက္ခပေးနိုင်စွမ်းရှိလား Manchester United အသင်းမှာရောအဓိကတိုက်စစ်မှုတွေပါလာခဲ့ရင် သူတို့ရဲ့တံပြန်တိုက်စစ်ကစားကွက်က City ကိုဘယ်လောက်ထိ အခက်တွေ့အောင်လုပ်မလဲ City ကရောအိမ်ကွက်မှာ သူတို့စိတ်ကြိုက်ကစားသွားနိုင်လား Now Real Madrid ကရော Barcelona ရဲ့တုံ့ပြန်မှုကိုဘယ်လို response လုပ်မလဲ Atlanta ကရောဘယ်လို လုပ်မလဲ ဒါပြည့်တက်တယ်ဘယ်လိုမြင်ကြလဲ ဒါ Super Sunday မှာတော့ပွဲကြီးပွဲကောင်းတွေကစားကြမှာဖြစ်ပြီးတော့ Manchester United နဲ့ Erik ten Hag တို့နောက်ထပ်ပွဲကြီးတစ်ပွဲကိုထပ်ပြီးရင်ဆိုင်မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်